ြည်ဖို့ငါတယောက်တည်းထွက်လာခဲ့ပါတယ်ရုပ်ရှင်လက်မဝယ်မလို့ဒန်းစီရပါတယ်ဒန်းစီရတာစိတ်မရှိလို့အကြံပေးရခြင်းမမိငူတွေ့ပါတယ်အရင်ကရောက်ကုန်တယ်နေချင်းတယောက်ကမိတ်ဆက်ပြီးလို့မင်းနဲ့တီးခဲ့တယ်နောက်နေ့ရောက်တော့မိငူငါကဖုန်းနဲ့ဆက်တယ်ကွယ်စာတွေ့တဲ့ကမိငူငါကရင်မချင်းနေတယ်နေစီပန်းနေကိုအချိန်မပေါ်ပါတယ်တပတ်လောက်ကြာမှမင်းကငါကိုဖုန်းပြန်ပြောပါတယ်အဲ့ဒီနေ့မှငါကမင်းကိုချစ်တယ်ပြောတယ်လေဖုန်းမချခင်အပြေတောင်းတော့မင်းကပြောခဲ့တယ်မွေးနေ့ရောက်ရင်ကွယ်အပြေကိုပေးပါမယ်စိတ်ညစ်တယ်ကွာဆောင်းရအောင်မယ်ရည်သာဖြစ်ဖို့ကိုမင်းရဲ့မွေးနေ့ရောက်ဖို့ကလည်းလာတော့လို့တယ်မင်းမွေးနေ့ဒီမဆောင်နိုင်ဘူးကိုရီးယားပြောတာပါရေမှချစ်တယ်နဲ့တကယ်ကိုမအောင်နိုင်မှပြောနေရတာကြားတယ်အခုချစ်မယ်ဆောင်းနေရတာကြားတယ်အခုချစ်မယ်မင်းမွေးနေ့ဒီကိုမှမဆောင်နိုင်ဘူးအခုချစ်မယ်ပြောနေရတာကြားတယ်အခုချစ်မယ်ဆောင်းနေရတာကြားတယ်အခုချစ်မယ်ကိုရင်ထဲမှာလုံးဝမအောင်နိုင်ဘူးအခုချစ်မယ်အပြေရပြီးတော့ပျော်ကြီးပျော်တယ်မင်းနဲ့တွေ့ရဖို့ငါချူရှင်စိတ်ငြိမ်ဆောင်ပြီးခေါ်တယ်မြဲတမ်းချိန်မှာဆောင်းနေမှာချူရှင်နာကမင်းနဲ့ငါနဲ့ချစ်တည်နေကြနေရာလေးလဲပြတ်ပါပြတ်လာလူတွေမြဲတွေ့နေရတာငါတို့ပဲဆိုရင်မင်းနဲ့ငါနဲ့တယ်ဖုန်းထဲမှာစကားတွေရောဖုန်းပြောရင်လည်းညစ်နေသွားရင်မင်းမေကစူပြန်ရောကာဗီမဲလေးနောက်နေရောက်ရင်မင်းနဲ့ငါနဲ့ဖုန်းတက်ပြောမင်းမေကစူတဲ့အထိဖုန်းပြောကြတယ်ရောချင်းတွင်နဲ့တခါလေးလူလစ်တက်ခါနမ်းမယ်ကွာငါရဲ့နမ်းဖော်ပါလေးမင်းနှစ်ဖူးကိုပေးချင်တာကောင်းမွန်ထားတာဘာကြောင့်လဲမင်းစိတ်ထဲမှာရှက်နေတာချင်းမရှက်နဲ့ငါတို့ကချစ်သူဖြစ်ပြီလေဒီလိုနဲ့ပဲချစ်လိုက်ကြတာလားနှာသုံးလေးလားနေ့ဘက်မှာဆိုခဏလေးချင်းတွေ့ရတာအမရညဘက်မှာဆိုခဏလေးဖုန်းပြောရတာအမရကြောင်ကိုမြဲပဲကွယ်ငါစိတ်ထဲမှာတွေးနေတယ်ပြောနေရတာကြားတယ်အခုချစ်မယ်ဆောင်းနေရတာကြားတယ်အခုချစ်မယ်ဝယ်ရတဲ့ဒီမိန်ကိုမဆောင်နိုင်ဘူးအခုချစ်မယ်ပြောနေရတာကြားတယ်အခုချစ်မယ်ဆောင်းနေရတာကြားတယ်အခုချစ်မယ်ကိုရင်ထဲမှာလုံးဝမအောင်နိုင်ဘူးအခုချစ်မယ်ချစ်ဆုံးချစ်ဆုံးကျူရှင်စင်ချင်းပဲချိန်လဲနေအောင်ဖြစ်အောင်အင်ကိုနောက်ကြမှာသာပြန်မလို့သွားကြမယ်ရှောက်လို့လဲလိမ့်မော်ရဲ့အတူတူသောက်ဆိုပဲပြီးရင်ခဏနေအောင်ကွယ်စားရပြောမယ်ဒီနေ့ပါနေပါနေမင်းသီးတွေရလာလိမ့်မယ်ချစ်လာခဲ့တဲ့ဒီနေ့နဲ့ဆိုရပောင်းကိုယ်တွေပါနေမှာလာနေမြောက်ကဟိငါရဲ့ချစ်တဲ့ဆောင်းနေတော့ဘူးငါချစ်တော့မယ်မင်းပြောနေကဒီနေ့ပေါ့ကွယ်မင်းမျက်နှာငါကြည့်တော့မင်းရဲ့ခြေကငါကြိုက်သွားဆိုလိုက်နာလိုက်ငါရဲ့ကြိုက်ကမင်းကြိုက်မဆောင်ရင်တော့ဘူးချစ်လိုက်တော့မယ်ချစ်လေးမငင်းလိုက်နဲ့ကွယ်စိတ်တွေဆိုရင်အခုပြန်ချော့မယ်ပြောနေရတာကြားတယ်အခုချစ်မယ်ဆောင်းနေရတာကြားတယ်အခုချစ်မယ်မင်းမွေးရဲ့ဒီကိုမှမဆောင်နိုင်ဘူးအခုချစ်မယ်ယုံပြောနေရတာကြားတယ်အခုချစ်မယ်ဆောင်းနေရတာကြားတယ်အခုချစ်မယ်ကိုရင်ထဲမှာလုံးဝမအောင်နိုင်ဘူးအခုချစ်မယ်ပြောနေရတာကြားတယ်I'm out now.